2021ခုနှစ်ဖေဖော်ဝါရီလတရနေ့နေ့ယင်းနေ့မတိုင်မီကဖော်ပြပါပြစ်မှုတစ်ခုခုဖြင့်သက်ဆိုင်ရာတရားရုံးများတွင်ဆွဲဆိုခံရသည့်ပြစ်မှုဆိုင်ရာအမှုအလုံးကိုပိတ်သိမ်း၍တရားခံများအားအမှုမှလွှတ်ရမည်။ကာဂျီကုဆတ်မှုမြင့်တက်နေတဲ့ကိုဗစ် ကိုဗစ်19ရောဂါကိုအကြောင်းပြပြီးကျန်းသားတွေကိုလွှတ်မဲ့ဆိုတဲ့စစ်ကောင်စီရဲ့ကြေညာချက်ဟာကျူးတာမှုမရှိဘူးလို့ဝိုင်းရှင်နဲ့ဦးခမဆော်ကအခုလိုမှတ်ချက်ပေးပါတယ်။ကိုဗစ်19ရေနားလေဆိုရင်လည်းအကုန်လုံးကြည့်ရမှာပေါ့ဗျာ။ဒီလိုဒါကြီးဒီလိုလည်းမြေကြီးနဲ့နားလေဝိုင်းရှင်တွေကအဲဒါကြီးမနာလေ။ကျန်းသားတွေကမနေပါဘူးမဟုတ်ဘူးခင်ဗျာ။ကိုဗစ်19ရောဂါကူးစက်မှုကိုကာကွယ်ကူးသ
就在一个那里，然后他第一个，如果申请的都是那些什么的，他比较看不准那个，那个都得按地来的都要嘛，就是从天地有了。샤드웨이 초다레고 별로 비매소 인스 검시가 나이엔 야판지 초노타레 두레고레 별로 비드네로 두가 삽뼈 바레 샤드웨이 초다레고 쳇쳇 룹 비보소레 아메네 쪼웬네 두리에 시엔고 졸라이나 22년에 년네 바이 티 미야디레 트 룸묘 라메 에지럭고레 메 뼈나인데 부루 어진 우지 타옹 시도 두가 소바레 또 아쿠 욕 땡비 하면 또 두루 아쿠 욕 땡비 마 저거 또 아쿠 루야 매 그냥 그래서 로 세야로 오 디네 또욕 땡비 디네 저거 또 바보고 와 시카우시가 아나데미 스네히야 자마 샤즈웨 무네 타오자 아젠다 2000 조고 프라마 우종 제 룹 베게비 에리 데가 룸묘 라도 우초하 코소 루야 무네 탐만 쭈르나 자 마자게 마베 뺘레 아판칸네 피신 추레 시게 바레 다비 아젠다옹 네 예베스칸네가 아체미도 뺘로 다 자 니예 뻬보 카케 자레 아젠다 하오네가 니세 야 야꽌 쯔요 레 이트윈 원요 콘롱네 에트 냐 삐도 퇴낸 게 야레 피신 니레 시게 바레 ခုလက်ရှိမှာစစ်ကောင်စီကအမှုတွေကိုစစ်စစ်နေဆဲဖြစ်ပြီးကျညာချက်နဲ့ကန့်ညီတဲ့အချုပ်သားတွေကိုနိုင်ငံနဲ့အချင်းတော်တွေကတဆင့်အတုပ်လိုက်ခွဲပြီးလွှတ်နိုင်ချေရှိတယ်လို့အချင်းဦးတီတောင်ရှိသူကဆက်ပြောပါဗျ။ဟောလုံးမဲ့အားတော့ကျွန်တော်တို့ကသူတို့စစ်စစ်ပေးမှပဲရမယ်ဟိုကျွန်တော်တို့ကတော့ညာနဲ့ချီလို့ရှိတဲ့ဟာပြုစုထားတာပေါ့အဲ့နာဘယ်လိုနိုင်လို့နိုင်ကျွန်တော်တို့မသိနိုင်သေးဘူး။ COVID-19 တတိယလိုင်းအပြင်းထန်စကြုံရတဲ့ဇူလိုင်လဇန်းကစပြီးအင်းစိန်ထောင်ထဲမှာ6ဦးတနိုင်ငံလုံးကအချင်းတော်နေထဲမှာ385ဦး COVID-19 ရောဂါကူးစက်ခံထားရတယ်လို့စစ်ကောင်စီကထုတ်ပြန်တာပဲမဲ့လက်တွေ့မှာတော့ပုံမှန်များပြနိုင်ပါတယ်စစ်ကောင်စီကထုတ်ပြန်တဲ့ကိုဗစ်ကူးစက်ခံထားသူဆေးမှာပါဝင်သူတွေဖြစ်တဲ့မျိုးသက်တေမိုစီအဖွဲ့ချုပ် NLD ပါတီဗဟိုအလုံးမှုဆောင်ကော်မတီဝင်နဲ့အတွင်းရေးမှုအဖွဲ့ဝင်ဦးညွန့်ဝင်းကိုအင်းစိန်ထောင်ကနေရန်ကုန်ဆေးရုံကြီးကိုပို့ဆောင်ကူးစက်ခဲ့ပေမဲ့ဇူလိုင်လ20ရက်နေ့မနက်ပိုင်းမှာကွင်လွန်ခဲ့ပါတယ် ABPS စင်းနေရဇူလိုင်လ20ရက်နေ့အထိအကျဉ်းတော်အသီးသီးမှာနိုင်ငံရေးရစစ်ကောင်စီကမတရားဖမ်းဆီးအကျဉ်းချခံထားသူ9000ကျော်ရှိနေပြီအဲ့ဒီထက်က65ဦးဟာတည်နှက်ချခံထားရတယ်လို့သိရပါတယ်ခင်ဗျာ